Menglava, general the Neri letters from a father to his daughter so that's out here one the Nessan song out subject sea voyages and trade a town you gia Sabi Pajimna. Another interesting people of ancient times were the Phoenicians. Another interesting people of ancient times did here subject to travel. No? Or the Shikipo who she don't စိတ်ဝင်စားစရာကောင်းတဲ့တခြားလူတွေကတော့ were the Phoenicians Phoenicians လူမျိုးတွေဖြစ်ပါတယ်နော်အတန်ထွက်တဲ့အခါမျိုးကြရင်သူက Phoenicians တို့ထွက်ပါတယ် were the Phoenicians ဒီလူတွေဖြစ်ပါတယ် they belong to the same race as the Jews and Arabs belong to ဆိုတာကပိုင်ဆိုင်နေတို့ပါဝင်နေတို့ဒီလိုအဓိပ္ပာယ်ရပါတယ်ဒါကြောင့်မလို့ they belong to the same race ဆိုဒီမျိုးနွယ်စုတစုထဲမှာပါဝင်နေပေါ့ဘယ်သူတွေလဲဆိုတော့ as the Jews and Arabs ဂျူးလူမျိုးတို့ Arab လူမျိုးတို့ပေါ့နော်အဲ့လိုမျိုးနွယ်စုတစ်ခုထဲမှာပါဝင်ပါတယ်တူညီတဲ့မျိုးနွယ်စုထဲမှာပါဝင်ပါတယ် they lived especially on the western coast of Asia Minor the Turkey of today they lived ဆိုတာနေရာ especially ဆိုတာအထူးသဖြင့်နေတာပေါ့ဘယ်မှာနေတယ်လဲဆိုတော့ on the western coast of Asia Minor Asia Minor ရဲ့အနောက်ဘက်ကမ်းရိုးတန်းဒီမှာနေပါတယ်အဲ့တော့ဒီလိုမျိုး Asia Minor ရဲ့အနောက်ဘက်ကမ်းရိုးတန်းလို့ပြောတဲ့အခါကျရင်နားလည်ချင်မှနားလည်လိမ့်မယ်နားလည်နိုင်မယ့်စကားနဲ့ပြောအောင် the Turkey of today ဒီနေ့ကတူရကီပေါ့နော်အဲ့ဒီမှာသူတို့ကနေထိုင်ကြပါတယ် their chief towns were Acre, Tyre and Sidon their chief towns chief က main ကိုပြောတာပါအဓိကပေါ့their chief towns were သူတို့ရဲ့အဓိကမြို့တွေကတော့ Acre, Tyre and Sidon ဒါတွေဖြစ်ပါတယ်ပေါ့ဘယ်မှာရှိတဲ့ဥစ္စာလဲဆိုတော့ on the Mediterranean sea coast မြေထဲပင်လယ်ကမ်းရိုးတန်းဒီပေါ်မှာရှိတဲ့မြို့တွေဖြစ်ပါတယ် they were famous for their long journeys by sea for trading purposes famous ဆိုတာကကြော်ကြတာfamous ကနောက်မှာ for ထည့်ပြီးတော့သုံးလေးရှိပါတယ် famous for ဆိုတာကြော်ကြတာပေါ့နော်they were famous for their long journeys by sea ပင်လယ်ခီးပေါ့အဲ့လိုခီးရှိတဲ့အတွက်ကြောင့်မလို့နာမည်ကျော်တယ်ဘာအတွက်တော်တာလဲဆိုတော့ for trading purposes ဒီကူးတန်းရောင်းဝယ်တဲ့ရည်ရွယ်ချက်ပေါ့အဲ့ဒီအတွက်ကြောင့်မလို့ဒီပင်လယ်ခီးနဲ့ခီးရှိတဲ့သွားတာအတွက်ကြောင့်မလို့ကြော်ကြပါမယ်They went all over the Mediterranean Sea and right up to the England by sea. They went ဆိုတာသွားတယ်ဘယ်ကိုသွားတယ်လဲဆိုတော့ all over the Mediterranean Sea မြေထဲပင်လယ်တစ်ခုလုံးကိုသွားပါတယ်ပြီးတော့ and right up to England ဒီ England ထိကိုတန်းပြီးသွားတာ by sea ဆိုတာဒီပင်လယ်ရေကြောင်းခီးနဲ့သွားပါတယ်တဲ့ They may have come to India also သူတို့ကအိန္ဒိယကိုလည်းရောက်လာလိမ့်မယ်ပေါ့We see now two interesting beginnings of great things, sea travel and trade. We see now ဆိုရင်အခုဖေတို့တွေ့ကြရဘာကိုတွေ့ရတယ်လဲဆိုတော့ two interesting beginnings of great things ကြီးကျယ်တဲ့အရာတွေရဲ့เนาะအဲ့ဒီစိတ်ဝင်စားစရာကောင်းတဲ့အစနှစ်ခုကိုဖေတို့တွေ့ရပါပြီအဲ့ဒါဘာလဲဆိုတော့ sea travel and trade ပင်လယ်ကြောင်းခီးသွားတာတွေကုသန်းရောင်းဝယ်တာတွေပေါ့ဒါတွေကဒါကြီးကျယ်တဲ့အရာတွေရဲ့အစပေါ့စိတ်ဝင်စားစရာကောင်းတဲ့အစနှစ်ခုပြန်ပြောမယ်ဆိုရင် sea travel နဲ့ trade ပေါ့ each help the other တစ်ခုကတခြားတစ်ခုကိုကူညီပါတယ်ဆိုလိုတာက sea travel ကနေပြီးတော့ trade ကိုကူညီတယ် trade ကနေပြီးတော့ sea travel ကိုကူညီတယ်ဟိုတုန်းကဆိုရင်တည့်ရတိုင်းပဲလေနေမရှိတဲ့အတွက်ကြောင့်မလို့ပင်လယ်ကနေပြီးတော့ပဲတမိုးကြီးနဲ့သွားကြရတယ်အဲ့လိုမျိုးပင်လယ်ကြောင်းသွားလာတဲ့အခါမှာကုသရောင်းဝယ်ရေးပို့အဆင်ပြေတယ်ကုသရောင်းဝယ်ရေးအဆင်ပြေဖို့အတွက်ပင်လယ်ကြောင်းအောင်သွားတယ်ဒါကြောင့်မို့တစ်ခုကတစ်ခုကိုကူညီတာပေါ့ There were not of course in those days fine steamers and ships like you see today there were not ရှိတယ်ဆိုတော့ there were ပြောမှာပေါ့မရှိဘူးဆိုတော့ there were not မရှိ of course အမှန်တော့ပေါ့နော် in those days ဆိုအဲ့ဒီခေတ်တွေတုန်းကမရှိပါဘူးဘာတွေမရှိရလဲဆိုတော့ fine steamers and ships ကောင်းမွန်တဲ့ဒီမီးရထားတွေသင်္ဘောတွေဒါမျိုးတွေမရှိပါဘူး like you see today ဒီနေ့ခေတ်မှာတမိမြင်မှုတလို့မျိုးပေါ့နော်ကောင်းမွန်တဲ့အဲ့ဒီမီးရထားတို့သင်္ဘောတို့ဒါမျိုးတွေမရှိပါဘူးဒါဒီစာကိုရေးတဲ့ဥစ္စာတော့ရှစ်ခေတ်မို့လို့ဒီ streamers တွေ ships တွေပြောတာဒီနေ့ခေတ်မှာဆိုတော့လေယာဉ်တွေပေါ့နော်ကုန်တင်လေယာဉ်ကြီးတွေဘာတွေဒီအကြောင်းတွေပြောမှာပေါ့
The first boats must have been simple tree trunks hollowed out. ကောင်းမွန်တဲ့အဲ့ဒီstreamers တွေ shift တွေမရှိဘူးဆိုရင်အရင်တော့ကဘယ်လိုနည်းနဲ့သွားလဲသွားတဲ့ဥစ္စာတော့ the first boat ဆိုရင်ဒီပထမဦးဆုံးလှေသမောတွေပေါ့နော်အဲ့ဒါတွေကတော့ must have been simple tree trunks hollow out ဆိုတာထွင်းထားတာပါအဲ့တော့ဒီထွင်းထားတဲ့တစ်လုံးနော်tree trunks ဆိုတာတစ်လုံးကြီးတွေပေါ့အဲ့ဒါမျိုးတွေရိုးရှင်းတဲ့အဲ့ဒီပုံစံတွေပဲဖြစ်ပါလိမ့်တစ်လုံးကြီးကိုထွင်းလှေတွေသမောတွေလောက်ကြမှာပေါ့ဒါရင်းနဲ့တို့သွားမှာသွားတဲ့ခါကျအဲ့လိုထွန်းထားတဲ့လှေသမောတွေကိုဘယ်လိုနည်းနဲ့အရှိအောင်သွားကြမလဲဒီမှာတော့မယ် oars were used with them and sometimes seized to catch the wind oars ဆိုတာလှော်တက်တို့ခတ်တက်တို့ပေါ့ oars were used အဲ့လှော်တက်တွေကိုသုံးပါတယ် with them ဆိုသူတို့နဲ့အတူပေါ့လှော်တက်တွေကိုသုံးတယ် and sometimes seized to catch the wind တခါလေကြာဒီလေကိုဖမ်းပြီးတော့ပေါ့နော်လေတိုက်တဲ့ဥစ္စာကိုသုံးပြီးတော့သွားဖို့အတွက်ရွက်တွေဒါမျိုးတွေသုံးပါတယ် Sea voyages must have been interesting in those days and very exciting. Sea voyages ဆိုတာဒီပင်လယ်ရေကြောင်းကနေတွာလာတဲ့ဥစ္စာတွေက must have been very interesting in those days. အဲ့ဒီခေတ်တုန်းကတော်ကြီးစိတ်ဝင်စားစရာကောင်းပါလိမ့်မယ် and very exciting အလွန်စိတ်လှုပ်ရှားစရာလည်းကောင်းပါလိမ့်မယ် Imagine crossing the Arabian Sea on a little boat with oars and sails. Imagine ဆိုတာစိတ်ကူးကြည့်လိုက်စမ်းပါဘာလို့တော့စိတ်ကူးကြည့်ရမလဲ crossing the Arabian Sea ဒီအာရေဗျပင်လယ်ပေါ့နော် Arabian Sea ကိုဖြတ်ကူးနေတာကိုစိတ်ကူးကြည့်လိုက်စမ်းပါဘာနဲ့ဖြတ်ကူးမလဲ on a little boat with oars and sails အဲ့တော့ လှော်တက်ဒီရွက်တွေနဲ့နော်အဲ့ဒီလှီလီနဲ့အဲ့ဒီ Arabian Sea ကိုဖြတ်ကူးနေတဲ့ဥစ္စာလေးကိုစိတ်ကူးကြည့်လိုက်စမ်းပါဘယ်တော့တော့ခက်ခဲမလဲဘယ်တော့တော့ပင်ပန်းမလဲစဉ်းစားကြည့်လိုက်နော် There must have been very little room to move about in it, and the least bit of wind must have made it roll and pitch, and very often it sank. But there must have been very little room to move about in it. သူ့ထဲမှာနော်လှုပ်ရှားဖို့အတွက်နေရာနည်းနည်းလေးပဲရှိတယ်နေရာမရှိတော့ပါဘူးတစ်လုံးကြီးကိုထွင်းပြီးလုပ်တာလေဘယ်လိုအကျဉ်းကြီးနေရာရပါမလဲနော်အဲ့တော့ဒီနေရာမှာ room ဆိုတာနေရာကိုဆိုလိုပါတယ်နေရာလေးမရှိတော့ဖြစ်ပါလိမ့်မယ် and the least bit of wind လေလေးနည်းနည်းလေးတိုက်တဲ့ဥစ္စာတော့မှ must have made it roll and pitch အဲ့ဒါကိုလိမ့်သွားအောင်လွင့်ဆင်းသွားအောင်ဒီလိုမျိုးတွေလုပ်နိုင်ပါတယ် and very often it sank မကြာခဏဆိုလို့နစ်မြုပ်ပါတယ်ဒါရှေ့တုန်းကပင်လေကြောင်းခီးသွားလာတာဘယ်တော့ခက်ခဲမလဲဆိုတဲ့အချက်ကလေးပေါ့ only brave people would venture out in a boat into the open sea အဲ့တော့only brave people ဆိုတာရဲရင့်တဲ့သူတွေကသာလျှင် would venture out in a boat in the open sea ဒီပင်လယ်ပြင်ထဲမှာနော်အဲ့ဒီလှေကလေးနဲ့စွန့်စားပြီးတော့ထွက်ပါလိမ့်မယ် It was full of risks and for men sometimes they could not see land it was full of risks ဆိုတာဒီစွန့်စားတဲ့ဥစ္စာတွေနဲ့ပြည့် and for men sometimes တခါတလေမှာလာပေါင်းများစွာကြောက်အောင် they could not see land သူတို့ကုန်းမြေကိုမတွေ့နိုင်ပါဘူး if food ran short they could not get it in the middle of the sea unless they fished or caught a barge if food ran short အစားအသောက်တွေကုန်သွားမယ်ဆိုရင်ပေါ့နော်they could not get it သူတို့ဒါကိုမရနိုင်အစားအသောက်တွေမရနိုင်ဘယ်မှာမရနိုင်တာလဲ in the middle of the sea ဒီပင်လယ်ရဲ့အလယ်မှာဘယ်လိုအစားအသောက်တွေရနိုင်ပါမလဲအစားအသောက်တွေမရနိုင်ကုန်းလန်းခီးကသွားနေရမယ်ကျုံတဲ့ရွာမှာမြို့မှာဝယ်လို့ရမယ်တောင်းလို့ရမယ်ဒါနဲ့ပင်လယ်ပြင်မှာဆိုရင်ဘယ်လိုရပါမလဲနော်အဲ့တော့ဘာမှဖြစ်ဘူးဆိုရင်တို့အစားတော့မရမှာလဲ unless they fished or caught a barge တို့ငါးမြားလို့မရဘူးဆိုရင်ဒါမှမဟုတ်ငှက်တွေဖမ်းမမိဘူးဆိုရင်ပင်လယ်ပြင်ရဲ့အလယ်ထဲမှာတို့အစားတော့မရနိုင်ပါဘူးဒါနဲ့ငါးမြားဖို့လို့နော်ငှက်တွေဖမ်းမိဖို့ဆိုတာလေပင်လယ်ထဲမှာဆိုရင်ဘယ်လိုလုပ်လွယ်ပါမလဲဒါလည်းကိုကစဉ်းစားကြည့်လို့ရပါတယ်the sea was full of adventure and romance adventure ဆိုတာစွန့်စားတာ romance ဆိုတာစွန့်ပင်ကြည်နူးစရာတွေပေါ့အဲ့တော့ပင်လယ်ပြင်ကအဲ့ဒါတွေနဲ့ပြည့်နေပါတယ် adventure romance တွေနဲ့ပြည့်နေပါတယ် There are so many stories of sailors and strange happenings in the sea in olden times There are so many stories ဇာတ်လမ်းတွေအများကြီးရှိဘယ်သူတွေရဲ့ဇာတ်လမ်းလဲ of sailors and strange happenings in the sea အဲ့ဒီပင်လယ်ပြင်မှာသမောသားတွေနောက်တစ်ခုကထူးဆန်းတဲ့ဖြစ်ပျက်တဲ့အရာတွေအဲ့ဒါတွေနဲ့ပတ်သက်တဲ့ဇာတ်လမ်းတွေအများကြီးရှိပါတယ်
ဘယ်တော့မှလဲဆိုတော့ in olden times ဟိုရှေ့တုန်းကပေါ့ but in spite of the danger people went for voyages across the sea but ဒါပေမဲ့ in spite of the danger အဲ့ဒီအန္တရာယ်ရှိနေပေမဲ့နော်အဲ့ in spite of ရဲ့နောက်မှာသူက noun phrase ပုံစံသုံးရပါတယ်အဲ့တော့ဆိုလိုတာက although there was danger အန္တရာယ်ရှိတော့လေဒါမျိုး although there was တွေဘာတွေမသုံးမနဲ့ in spite of သုံးလို့ရတယ် in spite of the danger ဆိုရင်အဲ့လိုအန္တရာယ်တွေရှိနေပေမဲ့ people went for voyages across the sea လူတွေကအဲ့ဒီပင်လယ်ပြင်ကိုဖြတ်ပြီးရေကြောင်းခရီးနဲ့သွားကြပါတယ် Some may have done it because they left adventures but most of them went because of their love of gold and money some may have done it တချို့ကအဲ့ဒါကိုလုပ်ကြဆိုလိုတာကပင်လယ်ပြင်ကိုဖြတ်ပြီးရေကြောင်းခီးသွားတာကိုလုပ်ကြတယ်။ဘာလို့လုပ်တယ်လဲဆိုတော့ because they left adventures သူတို့ကစွန့်စားမှုတွေကိုကြိုက်အဲ့တော့စွန့်စားအသက်နဲ့ရင်းမိလို့ရတာကြိုက်တဲ့အတွက်ကြောင့်မို့ဒါမျိုးလေးလုပ်ကြတယ် but most of them ဒါအများစုကျတော့ most of them went အများစုကတော့သွားကြတယ်။ဘာဖြစ်လို့လဲဆိုတော့ because of their love of gold and money သူတို့ရဲ့ရွှေတွေပတ်စံတွေကိုချစ်တဲ့အတွက်ကြောင့်မလို့သွားကြပါတယ်။ Okay ဒါကိုနားမလည်ဘူးဆိုတော့ဆက်ရှင်းပြထားတယ် for they went for trade to buy things and sell them အဲ့တော့ for they went for trade သူတို့ကကူးတန်းရောင်းဝယ်ဖို့အတွက်သွားကြတာပေါ့ဆိုလိုတာက to buy things ပစ္စည်းတွေဝယ်မယ် and sell them ရောင်းချမယ်ပေါ့နော်ဒီလိုမျိုးအတွက်သွားတယ် so they made money ဒါကြောင့်မို့သူတို့ကပတ်စံနေရပါအဲ့တော့ကိုမြို့လေးမှာပဲနေမယ်ကိုနိုင်ငံလေးမှာပဲနေမယ်ဆိုတော့စက်နေအများကြီးမရှာနိုင်ဘူးလေတည့်ရတိုင်းပဲဒါဟိုပြည်တွင်းမှာလုပ်တဲ့ဒီ national business ထက်ဆိုင်ရင်တော့နိုင်ငံတကာမှာလုပ်တဲ့လုပ်ငန်းကပတ်စံပို့ဝင်မှာဆိုတော့အတေချာပဲဒီ international business ကပို့ပြီးတော့ဝင်တာပဲဟိုခေတ်တုန်းကလည်းဒီတိုင်းပဲပေါ့ရောင်းဝယ်ဖောက်ကားတဲ့အခါကျတော့ကိုပြည်တွင်းမှာပြည်တွင်းစားသုံးသူတွေနဲ့ပဲရောင်းဝယ်ဖောက်ကားနေတဲ့အခါမှာတိတ်ပြီးတော့ပတ်စံမရတဲ့အခါကျတော့စွန့်စားနဲ့ပင်လယ်ပြင်ဖြတ်ပြီးတော့တခြားနိုင်ငံတွေသွားရောက်မယ်တခြားနေရာတွေကိုသွားပြီးတော့ရောက်မယ်ဆိုရင်ဒါပတ်စံတွေအများကြီးရမယ်ရှားပါတဲ့ပစ္စည်းဆိုရင်ပို့ပြီးတော့ရအောင်မယ်အဲ့တော့ရွှေတွေငွေတွေရရည်ဒီလိုမျိုးအတွက်ကြောင့်မလို့လူတွေကစွန့်စားပြီးသွားကြတာလည်းရှိအဲ့တော့သွားတဲ့အဓိကအချက်ကတော့နှစ်ချက်ပေါ့စွန့်စားတာကိုကြိုက်လို့သွားတာလည်းရှိစွန့်စားတာကြိုက်လို့တော့မဟုတ်ဘူးဒါနဲ့စွန့်စားသွားရင်ရွှေငွေတွေအများကြီးရပြီးတော့ချမ်းသာကြွယ်ဝနိုင်တဲ့အတွက်ကြောင့်မလို့သွားတာလည်းပဲရှိပါတယ်ဒါရှေ့တုန်းကလူတွေကပင်လယ်ရေချောင်းနဲ့ကုသန်းရောင်းဝယ်လုပ်တဲ့ကိစ္စတွေပေါ့What is trade and how did it begin? What is trade? ကုသန်းရောင်းဝယ်ဆိုတာဘာလဲ and how did it begin? အဲ့ဒါကဘယ်လိုစခဲ့ရလဲ Today you see large shops and it is so easy to go inside them and buy what you want. Today ဆိုဒီနေ့ခေတ်မှာ you see large shops သမီးတို့ကနော်ဆိုင်ကြီးကိုတွေ့မယ် and it is so easy to go inside them အဲ့အထက်ကိုသွားပြီးတော့ and to buy what you want သမီးတို့လိုချင်တဲ့ဥစ္စာကိုဝယ်ဖို့သိလွယ်ပါတယ်ဒီနေ့ခေတ်ပေါ့ but do you ever think where the things you buy come from but ဒါပေမဲ့ do you ever think ဆိုသမီးစဉ်းစားဘူးသလားတဲ့ဘာနဲ့ပတ်သက်ပြီးတော့လေ where the things you buy come from သမီးဝယ်တဲ့အရာတွေကဘယ်ကလာတယ်လဲဆိုတော့စဉ်းစားဘူးသလား You may buy a woolen shawl in a shop in Allahabad. You may buy a woolen shawl ဆိုသမီးကသုံးမွေးရှောလောင်လေးတစ်ခုပေါ့နော်ဒါမျိုးလေးကိုဝယ်ပါလိမ့်မယ်ဘယ်မှာလဲဆိုတော့ in a shop in Allahabad အဲ့တော့ Allahabad ကနော် Allahabad မြို့ကစိုင်နေတဲ့ဆိုင်မှာအဲ့ဒီ woolen shawl လေးတစ်ခုပေါ့သုံးမွေးရှောလောင်လေးတစ်ခုကိုသမီးကဝယ်ပါလိမ့်မယ် It may have come all the way from Kashmir to the wool may have grown on the backs of sheep in the mountain of Kashmir or Ladakhအဲ့တော့ तू ကဘာပြောထားလဲဆိုတော့ it may have come ဆိုတော့ तू ကလာတာဖြစ်ဘယ်ကလာတာဖြစ်မလဲဆိုတော့ဒီ all the way from Kashmir နော် Kashmir ပြည်နယ်ပေါ့အဲ့ဒီတစ်ခုလုံးကနေပြီးတော့ तू ကလာတာဖြစ်ပါလိမ့်မယ် and the wool may have grown on the backs of sheep အဲ့တော့ဒီတိုးမွေးတွေပေါ့နော်အဲ့ဒါတွေကလည်းပဲတိုးတွေရဲ့ကြောပေါ်ပေါက်ရောက်တာဖြစ်ပါလိမ့်မယ်ဘယ်လိုတိုးတွေလဲဆိုတော့ in the mountains of Kashmir or Ladakh Kashmir ပြည်နယ်ဒါမှမဟုတ် Ladakh ပြည်နယ်ကတောင်တွေပေါ့နော်အဲ့ဒီမှာရှိတယ်တိုးတွေရဲ့ကြောမှာဒီတိုးမွေးတွေပေါက်တာဖြစ်ပါလိမ့်မယ်ဆိုလိုတာကကိုကဝယ်တာ Allahabad မှာဝယ်လိုက် woolen shawl တခုဝယ်လိုက်တယ်ဒါပေမဲ့အဲ့ဒါရဖို့ဆိုဟို Kashmir တော့ Ladakh အဲ့ပြည်နယ်တွေကတိုးတွေစီကရတဲ့ဥစ္စာကနေပြီးတော့ဟောဒီ Allahabad စီကိုရောက်လာတယ်အဝေးဖြစ်ပြီးရောက်လာဒါနဲ့ဒီအခုပြောတဲ့ဥစ္စာတွေဥပမာပြတဲ့ဥစ္စာတွေအိန္ဒိယနိုင်ငံမှာရှိတဲ့ပြည်နယ်တွေမြို့တွေပဲဖြစ်တဲ့အတွက်ကြောင့်မို့နားမလည်နိုင်ဘူးဆိုရင်နောက်တစ်မျိုးစဉ်းစားကြအောင်
A toothpaste that you buy may have come in ships and railway trains all the way from America. A toothpaste that you buy သမီးဝယ်တဲ့တော့တိုက်ဆေးပေါ့နော်အဲ့ဒါက may have come in ships and railway trains သမောတွေမီးရထားတွေဒါနဲ့လာတာဖြစ်ပါလိမ့်မယ် all the way from America အမေရိကကနေပြီးတော့နော်ဒီလိုမျိုးလာတာဖြစ်ပါလိမ့်မယ်ခုနက woolen short ဒါလေးနားမလည်ဘူးဆိုလည်းရတယ်တော့တိုက်ဆေးကိုစဉ်းစားတော့တိုက်ဆေးဆိုရင်ဒီမှာအမေရိကကနေပြီးတော့သမောတန်းရထားတန်းနဲ့ရောက်လာတာဖြစ်လိမ့် So also you may buy things made in China or Japan or Paris or London so also you may buy things တမီးရပစ္စည်းတွေဝယ်ကောင်းဝယ်ပါလိမ့်မယ် made in China or Japan or Paris or London တရုတ်တို့ဂျပန်တို့နော်ဒီ Paris တို့ London တို့ဒီမှာလုပ်တဲ့ပစ္စည်းတွေကိုလည်းဝယ်ကောင်းဝယ်ပါလိမ့်မယ် Consider a piece of foreign cloth that is sold in the bazaar here Consider ဆိုတာစဉ်းစားကြည့်ပါဘာလို့စဉ်းစားကြည့်ပါလဲဆိုတော့ a piece of foreign cloth နိုင်ငံခြားပြည့်အထည်တစ်ခုပေါ့နော်ဒါလေးကိုစဉ်းစားကြည့်ပါဘယ်လိုနိုင်ငံခြားပြည့်ဖြစ်တယ်လဲ that is sold in the bazaar here ဒီကဈေးမှာရောင်းနေတဲ့နိုင်ငံခြားပြည့်အထည်တစ်ခုကိုသမီးစဉ်းစားကြည့်လိုက်ပါတဲ့ The cotton grew in India and it was sent to England အဲ့တော့ဒီချီကိုအိန္ဒိယမှာစိုက်ပါတယ်ဒီဝါကွန်းကိုအိန္ဒိယမှာစိုက်ပါတယ်ပြီးတော့သူအင်္ဂလန်ကိုပို့ပြီးရနော်အိန္ဒိယမှာဝါကွန်း cotton စိုက်တယ်စိုက်ပြီးတဲ့ခါကျထွက်လာတဲ့ဝါတွေကိုသူကအိန္ဒိယကိုပို့တဲ့အခါကျတော့ a great factory took it and cleaned it and made it into yarn or cotton thread and then into cloth ဒါလေးပြန်ကြည့်ရA great factory ဆိုတော့ဒီစိတ်ယုံကြီးတွေကနေပြီး took it ဒါကိုယူတယ်ဆိုတော့ပြောတာ cotton ပေါ့နော်ဒါကိုယူတယ် and clean it တန်းစင်တယ် and made it into yarn or cotton thread သူကိုချီကင်ပေါ့နော်ချီကင်ဆိုတာချီအမြင်လေးပေါ့ဒီလိုမျိုးဖြစ်အောင်လုပ်တယ် and then into cloth ပြီးတော့အထည်စားဖြစ်အောင်လုပ်တာဒါဟိုတုန်းကသွားလာတဲ့ပုံစံတွေပေါ့နော်ကုသရောင်းဝယ်တော့သွားလာတဲ့ပုံစံတွေ okay ဒါဆိုရင်ချီကအိန္ဒိယမှာစိုက်နော်ဝါကွန်အိန္ဒိယမှာစိုက်တယ်ပြီးလည်းပြီးတော့အင်္ဂလန်ကိုပို့လိုက်တယ်အင်္ဂလန်မှာရှိတဲ့စိတ်ဝင်နေရနေတော့ဒါတွေကိုဟိုတန်းစင်ချီကင်းနေဖြစ်အောင်လုပ်ပြီးလည်းပြီးတော့အထည်ဖြစ်အောင်လုပ်တယ် okay အထည်ဖြစ်သွားပြီဆိုရင်ဘာဖြစ်လဲ This cloth then came back again to India and was sold in the bazaar This cloth ဆိုအဲ့ဒီအထည်စားကအိန္ဒိယမှာလုပ်လိုက်တဲ့အထည်စားက then came back again to India အဲ့နောက်မှာအိန္ဒိယကိုပြန်ရောက်လာတယ် and was sold in the bazaar ပြီးတော့ဈေးထဲမှာရောင်းလာHow many thousands of miles it traveled backwards and forwards before it was offered for sale? How many thousands of miles? I don't mind. ဘယ်နှထောင်လောက်ကိုနော် it traveled backwards and forwards ရှေ့သွားလိုက်နောက်သွားလိုက်သူသွားခဲ့ရတာလေတဲ့ before it was offered for sale ဒီရောင်းချဖို့အတွက်မကန့်လန့်ခင်မှာဆိုလိုတာကမရောင်းခင်မှာနော်ရှေ့သွားလိုက်နောက်သွားလိုက်နဲ့မိုင်ထောင်ချီပြီးတော့နော်မိုင်ထောင်ပေါင်းများစွာကိုဘလောက်တောင်သွားလိုက်ရပါလဲIt seems rather silly that the cotton that is grown in India had to go all the way to England to be made into cloth and then came back again. It seems rather silly. အတော်လေးတော့ပေါ်ကျွမ်းအောင်နိုင်တာပေါ့နော်ယူမရကြပါတယ်။ဘာလဲဆိုတော့ that the cotton that is grown in India အိန္ဒိယမှာစိုက်တဲ့နော်အဲ့ဒီဝါကုန်းကတဲ့ had to go all the way to England. အင်္ဂလန်တစ်ခုလုံးအင်္ဂလန်ကိုသွားရတယ်တလန်းလုံးသွားရတယ်။ဘာလို့ဖို့အတွက်လဲဆိုတော့ to be made into cloth အထည်စားတွေအဖြစ်ဖန်တီးဖို့ and then come back again ပြီးတော့ပြန်လာရတယ်နော်အဲ့ဒါလေးစဉ်းစားကြည့်လိုက်ဘယ်တော့တောင်ပေါ်ကျွမ်းအောင်နိုင်လိုက်တယ်လဲဘယ်တော့တောင်ယူကျွမ်းအောင်နိုင်လိုက်တယ်လဲလို့အိန္ဒိယမှာစိုက်တဲ့ဝါကုန်းဟိုအဝေးအင်္ဂလန်ထိကိုသွားပြီးလည်းပြီးတော့အဲ့ဒီမှာအထည်ဖြစ်လည်းပြီးတော့တခါအဝေးပြန်လာပြီးအိန္ဒိယကိုပြန်လာကြောင်းနော်အဲ့တော့ this seems such a waste of time and money and energy seems ဆိုတာဖြစ်ပုံရပေါ်တယ်ဖြစ်ပုံရတယ်လို့အဓိပ္ပာယ်ရthis seems such a waste of time and money and energy ဒါတွေကအချိန်တွေငွေတွေစွမ်းအင်တွေပေါ့နော်ဒါတွေကိုဖြုန်းတီးရကြပါIt ought to be far cheaper and better to make the cotton into cloth in India. It ought to be far cheaper and better. ပို့ပြီးတော့အကုန်ကြတတာပို့ပြီးတော့ကောင်းနေတာပေါ့ဘာလို့လဲဆိုတော့ to make the cotton into cloth in India. အိန္ဒိယမှာအဲ့ဒီဝါကုန်းကိုအထည်စားအဖြစ်လုပ်နိုင်တာပို့ပြီးတော့အကုန်ကြလက်တတာပို့ပြီးတော့လည်းကောင်းနေတာပေါ့ You know that we do not buy or wear foreign cloth. တမီးသိပါတယ်အဖေတို့ကနိုင်ငံခြားပြည်အထည်တွေကိုမဝယ်ဘူးအဲ့တော့မဝယ်တဲ့အခါကျတော့ဘာလုပ်တယ်လဲဆိုတော့
we were cutter. We work harder because it is more sensitive to bad things as far as we can make in our own country. We work harder. Harderဆိုတာအိန္ဒိယမှာပဲတော်သူရဲလုပ်တဲ့အထက်တစ်မျိုးပေါ့နော်ခါတာပေါ့အဲ့တော့အဲ့ဒီခါတာကိုဝတ်ကြပါတယ်ဘာလို့လဲဆိုတော့ because it is more sensitive to bad things ဒီပစ္စည်းတွေကိုဝယ်တာကပို့ပြီးတော့နော်စဉ်းစားဉာဏ်ရှိရရောက်တာပေါ့ဘယ်လိုပစ္စည်းတွေလဲ as far as we can ဆိုတာတတ်နိုင်မှာပေါ့နော် or made in our own country ဆိုတို့ရဲ့နိုင်ငံမှာလုပ်တဲ့ပစ္စည်းတွေကိုဝယ်တာကတတ်နိုင်မှာဝယ်တာကပို့ပြီးတော့ဉာဏ်ရှိရရောက်ပါတယ်ပို့ပြီးတော့တင့်တော်ပါတယ်ပေါ့ We also find our work harder because we help in this way the poor who spin and weave. We also find our work harder ဆိုပြီးတော့ဒီခါတာကိုဝယ်ပြီးတော့ဝတ်ကြပါတယ်ဘာလို့လဲဆိုတော့ because we help in this way ဒီနည်းနဲ့တော့ကိုညီနိုင်တာကိုဘသူ့ကိုလဲဆိုတော့ the poor who spin and weave ဒီချီတွေကိုငင်ပြီးတော့ရက်လုပ်တဲ့စည်ရင်သားတွေဒီနည်းနဲ့ကိုညီနိုင်တဲ့အတွက်ကြောင့်မလို့ခါတာကိုဝယ်ပြီးတော့ဝတ်ကြပါတယ် So you see that trade is a very complicated thing now. So that ဒါကြောင့်မလို့ you see that ဆိုပြီးမြင်ပါပြီဘာမြင်လဲဆိုတော့ trade is a very complicated thing now အခုဆိုရင်ကုသရေးဝယ်ရအမတန်ရှုပ်ထွေးတဲ့အရာဖြစ်တယ်ဆိုတော့သမီးမြင်ပါပြီ Great ships are always carrying the goods in one country to another Great ships သမောကြီးတွေကနော် are always carrying the goods of one country နိုင်ငံတစ်ခုရဲ့ကုန်စည်တွေကို to another ဆိုတာတခြားနိုင်ငံတစ်ခုစီကိုအမြဲတမ်းတည်ပို့ပေးနေပါတယ် but it was not always so ဒါပေမဲ့အဲ့လိုမျိုးအမြဲတမ်းမဟုတ်တာလေးပဲရှိပါတယ် Right in the early days when men settled down there was very little trade Right in the early days ဟိုအစောပိုင်းခေတ်တွေတုန်းကပေါ့ဘလို့အစောပိုင်းခေတ်လဲဆိုတော့ when men settled down လူတွေစပြီးတော့အခြေချတဲ့ဟိုအစောပိုင်းခေတ်တွေတုန်းကဆိုရင် there was very little trade ကုသရေးဝယ်ရေးတွေနော်ကုန်သွယ်ရေးတွေမရှိတော့ပါဘူး Everything that a man wanted he had to get himself or make himself everything that a man wanted ဒီလူတယောက်လိုချင်တဲ့ဘယ်အရာကိုမဆို he had to get himself သူကသူရအောင်လုပ်ရတယ် or make himself သူကသူဖန်တီးရတယ်ပေါ့ he did not want much then of course ဟုတ်ပါတယ်အဲ့တော့သူအများကြီးလည်းမလိုချင်ဘူးပေါ့ then as I have already told you there came a division of labor in the tribe then ဆိုအဲ့နောက်မှာ as I have already told you အဖေသမီးကိုပြောခဲ့တဲ့အတိုင်းပဲ there came a division of labor in the tribe ဒီလူမျိုးနယ်စုမှာလုပ်အားတွေခိုးဝေမှုဆိုတာရှိလာတဲ့အခါကျတော့ people did different kinds of work and made different things people did different kinds of work လူတွေကမတူညီတဲ့အလုပ်တွေဒါတွေကိုလုပ်ကြတယ်မတူညီတဲ့အလုပ်တွေကိုလုပ်ဆောင်ကြရတယ် and made different things ဒီမတူညီတဲ့အရာတွေကိုပြုလုပ်လာကြ Sometimes it might have happened that one tribe had a great deal of one thing and another tribe a great deal of something else. Sometimes at the Kadiyama, it must have happened that ဒီလိုမျိုးဖြစ်မှာပေါ့နော်ဘယ်လိုဖြစ်လဲဆိုတော့ one tribe had a great deal of one thing မျိုးနွယ်စုတစ်စုမှာပစ္စည်းတစ်ခုအများကြီးရှိ and another tribe a great deal of something else နောက်ထပ်မျိုးနွယ်စုတစ်စုမှာကျတော့တခြားအရာတွေအများကြီးရှိ Okay မျိုးနွယ်စုတစ်စုမှာပစ္စည်းတစ်မျိုးအများကြီးရှိတယ်ဥပမာဆိုပါစို့သမင်အသားတွေအများကြီးရှိတယ်ထားလိုက် or နောက်တခြားမျိုးနွယ်စုတစ်စုမှာကျတော့အဝတ်ထည်တွေအများကြီးရှိတယ်ထားလိုက်ဒီမှာလည်းအစားအသောက်ကလိုတာထက်ပိုနေတယ်ဟိုမှာလည်းပဲအဝတ်ထည်ကလိုတာထက်ပိုနေရဆိုရင်ဘာလုပ်ကြမလဲဖလှယ်ကြတော့မှာပေါ့ it was natural for them to exchange goods ဒါကြောင့်မို့သူတို့အတွက်ဒီကုန်ပစ္စည်းတွေကိုဖလှယ်တာကတဘာဝကျပါတယ် exchange ဆိုတာလဲတာဖလှယ်တာပေါ့ for instance one tribe may give a cow for a bag of grain for instance ဥပမာအပြင် one tribe may give a cow လူမျိုးစုတစ်စုကနွားတစ်ကောင်ပေးလိုက်ဘာအတွက်လဲ for a bag of grain sent 8တော့ပေါ့နော်အဲ့ဒါကနွားတစ်ကောင်ပေးကောင်းပေးမယ် There was no money in those days အဲ့ဒီခေတ်တုန်းကပတ်စံနေမရှိပါဘူးမရှိတဲ့အခါကျတော့ things could only be exchanged အရာဝတ္ထုတွေကိုဒီလိုဖလှယ်လို့ပဲရ so exchange began ဒါကြောင့်မလို့ဒီလိုဖလှယ်တဲ့ဥစ္စာတွေစတင်လာပါတယ် It must have been rather inconvenient it must have been rather inconvenient အတော်လေးတော့အဆင်မပြေဖြစ်ကောင်းဖြစ်ခဲ့မှာပေါ့ to get a bag of grain or something like it one had to carry a corn or maybe a couple of sheep to get a bag of grain
send a yabo or something like it ဒါမှမဟုတ်အဲ့လိုမျိုးတစ်ခုခုရဖို့အတွက်ဆိုရင် wanted to carry a cow or maybe a couple of sheep လူတစ်ယောက်ကနွားတစ်ကောင်ဒါမှမဟုတ်တိုးတွေပေါ့နော်ဒီတစ်ကောင်နှစ်ကောင်ဒါမျိုးလေးတွေကိုသူကတည်လာလိမ့်မယ် but still trade developed ဒါပေမဲ့ဒီကူးတန်းရောင်းဝယ်ရေးပေါ့နော်ကုန်သွယ်ရေးဒါတွေကဖွံ့ဖြိုးစေပါပြီ when gold and silver were found people started using them for trade when gold and silver were found ဒီရွှေတို့ငွေတို့ကိုတွေ့တဲ့အခါမှာနော်တွေ့ရှိလာတဲ့အခါမှာ people started using them for trade လူတွေကအဲ့ဒါကိုဒီကုန်သွယ်ဖို့အတွက်စတင်ပြီးတော့သုံးစွဲလာကြ it was easier to carry them ဒါတွေကိုတည်ရတာကပို့ပြီးတော့လွယ်ကူပါတယ် and gradually the custom arose of paying for things in gold and silver or gradually ဆိုတော့တဖြည်းဖြည်းပေါ့ the custom arose ဆိုတာထုံးစံပေါ်လာဘာထုံးစံလဲ of paying for things in gold and silver အဲ့ဒီပစ္စည်းတွေအတွက်ရွှေတို့ငွေတို့ဓာတ်နဲ့ပေးတဲ့ထုံးစံပေါ်ထွက်လာပါတယ် the first person who thought of this must have been a very clever person the first person ဆိုတာပထမဆုံးလူဘယ်လိုလူလဲဆိုတော့ who thought of this ဒါကိုတွေးခဲ့တဲ့ပထမဆုံးလူက must have been a very clever person အလွန်ကိုလိမ္မာပါးတဲ့သူဖြစ်ပါလိမ့်မယ် This use of gold and silver made trade very much easier. This use of gold and silver ဒီလိုမျိုးရွှေတွေငွေတွေကိုအသုံးပြုမှုပေါ့နော်အဲ့ဒါက made trade very much easier ကုန်သွယ်ရေးကိုအများကြီးပိုလွယ်လောက်အောင်လုပ်ပေးပါတယ် Even then there were no coins as we have them. Even them ဆိုတာအဲ့အချိန်ထိပေါ့နော် there were no coins as we have them အခုဖေလို့ရှိတယ်လို့မျိုးငွေတင်းကားဆိုတာမရှိငွေတင်းကားတွေရွှေတင်းကားတွေပေါ့နော်ဒီ coins တွေမရှိသေးပါဘူးအဲ့တော့ gold used to be weighed in a balance and then given to another person gold used to be weighed ရွှေတွေကိုချိန်တွယ်ပြီးပေးရ in a balance ဆိုတာချိန်ခွင်ပေါ့နော်အဲ့ဒီမှာချိန်တွယ်ပြီးတော့ and then given to another person တခြားတစ်ယောက်ကိုပေးရဥပမာရွှေတစားပေးမယ်ငွေတစားပေးမယ်ဒါမျိုးဆိုရင်အလေးချိန်ပေါ့နော်တစ်ချက်သားပေးမယ်လို့ဘယ်လောက်ပေးမယ်လို့စသဖြင့်ချိန်တွယ်ပြီးတော့ပေးပါတယ် Much later came coins and these made trade and exchange still simpler. A much later နောက်အများကြီးကြာလာတဲ့အခါမှာ came coins တင်ကားတွေပေါ့နော်တင်ကားပြတယ်ရောက်လာပါတယ် and these made trade and exchange still simpler အဲ့ဒါကဒီလိုမျိုးကုန်သွယ်ရေးတွေဖလှယ်ရေးတွေဒါတွေကိုပို့ပြီးတော့ရိုးရှင်းလောက်အောင်လုပ်ပေးပါတယ် No weighing was required then as everybody knew the value of a coin. No weighing was required then အဲ့ဒီအချိန်တုန်းကနော်ချိန်တွေပြီးစရာမလိုဒီတင်ကားပြားတွေကိုချိန်တွေပြီးစရာမလိုဘာလို့မလိုတာလဲ as everybody knew the value of a coin လူတိုင်းကအဲ့ဒီတင်ကားပြားရဲ့တန်ဖိုးကိုသိတဲ့အတွက်ကြောင့်မို့ချိန်တွေပြီးစရာမလို No money is used everywhere now money is used everywhere အခုနေရာတိုင်းမှာပတ်စံကိုသုံးလာရပါတယ် but we must remember that money is no good by itself but we must remember ဒါနဲ့အဖေတို့သတိရအောင်ဘယ်အချက်ကိုသတိရမလဲဆိုတော့ that money is no good by itself ပတ်စံကသူ့ဟာသူဆိုအလကားပဲ it only helps us to get other things that we want it only helps us လူတွေကိုကူညီပေးပါတယ်ဘာလို့ဖို့အတွက်လဲဆိုတော့ to get other things that we want အဖေတို့လိုချင်တဲ့တခြားအရာတွေကိုရဖို့အတွက်ကူညီပေးတာပဲရှိပါ it helps us to exchange goods အဲ့ဒါအဖေတို့ကိုကုန်စည်တွေကိုဖလှယ်ဖို့အတွက်ကူညီပေးပါတယ် You will remember the story of Kilometers who had plenty of gold but nothing to eat. You will remember the story of Kilometers. Meters ပြီးအကြောင်းသမီးမှတ်မိပါလိမ့်မယ်။ဘယ်လို meters ပြီးလဲဆိုတော့ who had plenty of gold ရွှေတွေအများကြီးရှိရဲ့ but nothing to eat စားစရာဘာမှမရှိတဲ့အဲ့ဒီ meters ပြီးအကြောင်းဇာတ်လမ်းကိုမှတ်မိပါလိမ့်မယ်။ meters ပြီးအကြောင်းမဖတ်ဘူးတဲ့သူတို့ဒီနေရာမှာပြောရမှာဆိုရင်ဒီ meters ပြီးကရွှေအရင်ချစ်တယ်အဲ့တော့သူ့ဘန်နာတိုင်းထဲမှာဆိုရွှေတွေအများကြီးထားတယ်နော်ဒါတွေကိုကြည့်ပြီးတော့တင်းတင်းနဲ့အချင်းကုန်နေရတော့ကြိုက်တနေ့ကြလဲကြောက်အဲ့ဒီဘယ်လိုပြောမလဲလူတိုင်းကဖန်တီးပေးနိုင်တယ်သူပေါ့နော်အဲ့ဒါလည်းတွေ့ရောသူကဘာလို့ကျင်တယ်လဲဆိုတော့ဘလောက်တောင်ရွှေချစ်တယ်လဲဆိုသူလက်နဲ့ထိတဲ့အရာတိုင်းကိုသူကရွှေဖြစ်ပါစေဆိုတော့ဆူတောင်းလိုက်တဲ့ခါကျဘာဖြစ်သွားသလဲဆိုတော့သူမနက်စာတွေပဲစားမလို့နော်စားတော့တွေစားမလို့ဆိုပြီးတော့စားတော့တွေကန်လိုက်အဲ့ဒါရွှေဖြစ်သွားတယ်အရေးတောက်မဆိုလို့လိုက်တဲ့အရေးတွေကရွှေဖြစ်သွားတယ်ဘာလို့အဲ့လိုမျိုးဖြစ်သွားတဲ့ခါကျသူအင်မတန်ဒုက္ခရောက်တယ်စားလို့လည်းမရတောက်စရာလည်းမရှိနော်အဲ့လိုမျိုးဖြစ်သွားတယ်နောက်ဘယ်လောက်ထိဖြစ်လဲဆိုတော့သူအင်မတန်ချစ်တဲ့သမီးလေးကိုသူကထိမိလိုက်တဲ့ခါကျသမီးလေးကရွှေရုပ်ဖြစ်သွားတယ်
အဲ့ဒီခါကျတော့မှ तू ကအော်ဒီရွှေတွေရှိတဲ့ဥစ္စာကရွှေတက်တက်ဆိုရင်ဘာမှတမိုးမရှိပါလားဆိုတော့မှန်မှန်ကန်ကန်မြင်သွားတယ်အဲ့ဒီအခါမှသာလေခုနကတော့ဟို तू လိုရအောင်ဖန်တီးပေးနိုင်တဲ့ तू ကပြန်ပေါ်လာပြီးတော့ရွှေကအရေးကြီးသလားတခြားအရာတွေအရေးကြီးသလားလူမျိုးမိတဲ့အခါမှာ သူအမှန်နားလေပါရနော်ရွှေရတော့အရေးမကြီးဘူးဆိုတော့နားလေတဲ့အခါမျိုးကြတော့မှဆိုတော့အရာတွေအကုန်လုံးရည်နဲ့ပြန်ဖြန်းထားနေတယ်ပြန်ဖြန်းလိုက်တော့အကုန်လုံးကမူရင်းပြန်ဖြစ်သွားတယ်ပေါ့နော်ဒီလိုမျိုးဇလန်းလေးအဲ့ဇလန်းလေးကိုတမီးမှတ်မိပါလိမ့်မယ်ဆက်ပြမယ်ဆို so many is worthless unless it is used to get something that we need so many is worthless ဒါကြောင့်မလို့ပတ်စံဆိုတာတန်မှုမရှိ unless ဆိုတာမလျင်ပေါ့ဘာမလုပ်ဘူးဆိုရင် it is used to get something that we need တို့လိုတဲ့တစ်ခုခုကိုရဖို့အတွက်မသုံးဆိုရင်ပတ်စံကတန်မှုမရှိပါဘူး even now however you will find sometimes in villages that people actually exchange goods and do not pay money even now ဆိုတာအခုချိန်ဒီပေါ့နော် however ဆိုတာဒါပေမဲ့ you will find sometimes in villages ရွာတွေမှာတမိတစ်ခါတလေတွေ့ပါလိမ့်မယ်ဆိုတော့ကအိန္ဒိယနိုင်ငံရဲ့ရွာတွေပေါ့ that people actually exchange goods လူတွေကကုန်ပစ္စည်းတွေကိုအမှန်တကယ်ဖလှယ်ပါတယ် and do not pay money ပတ်စံမပေးဘူးပေါ့နော်ကုန်ပစ္စည်းတွေဖလှယ်တာကိုတမိတွေ့ပါလိမ့်မယ် but generally money is used as it is much more convenient but generally ဆိုတာဒါပေမဲ့ယူရအဖြစ်တော့ money is used ပတ်စံကိုသုံးကြပါတယ်ဘာလို့သုံးလဲဆိုတာ as it is much more convenient အဲ့ဒါကအများကြီးပိုအဆင်ပြေတဲ့အတွက်ကြောင့်မလို့သုံးကြပါတယ် some foolish people imagine that money itself is good and they collect and hoard it instead of using it some foolish people ဆိုတချို့မိုင်မဲတဲ့သူတွေက imagine ဆိုတာစိတ်ကူးကြဘယ်ချက်လဲဆိုတော့ that money itself is good ပတ်စံကသူဟာသူကိုကောင်းတယ် and they collect and hoard it သူတို့ကစုဆောင်းပြီးတော့တုံပြီးတင်ဆက်ကြပါတယ် instead of using it သုံးရမယ်အစားအဲ့လိုမျိုးလုပ်ကြပါတယ် that shows that they do not know how money came to be used and what it really is that shows that ဒါပြသနေပါတယ်ဘာပြသတယ်လဲဆိုတော့ they do not know how money came to be used သူတို့ကပတ်စံကိုဘယ်လိုမျိုးသုံးလာကြတယ်ဆိုတော့လည်းမသိဘူး and what it really is အဲ့ဒါကအမှန်တကယ်ဘာလဲဆိုတော့မသိဘူးဆိုတာကိုပြသနေပါတယ်ဒါကနေရူကနေပြီးတော့သူ့ရဲ့သမီးအိန္ဒိယစီကိုပို့တယ်22ဆောင်မြောက်စာဖြစ်တဲ့ Sea Voyages and Trade ဖြစ်ပါတယ်ဒီအကြောင်းကိုဖတ်ကြည့်ပြီးတော့ဘုဒ္ဓတွေရသလိုအင်္ဂလိပ်စာလည်းအများကြီးတွေ့တယ်မလို့ပြောနေပါတယ်အားလုံးကိုကျေးဇူးတင်ပါတယ်